မြန်မာနိုင်ငံတော်မှာ2018ခုနှစ်ဇန်နဝါရီလကနေဇူလိုင်လကုန်အထိရေမတော်တဆမှုပေါင်း 1,562 မှုဖြစ်ပွားခဲ့ပြီးလူပေါင်း 3,200 ဦးသေဆုံးခဲ့တာဖြစ်တဲ့အတွက်ဖြန့်မြအားဖြင့်တရုတ်ကလူ15ဦးခန့်သေဆုံးနေတာလည်းဖြစ်ပါတယ်။ဒါ့အပြင်2018ခုနှစ်ဇန်နဝါရီလကနေဇူလိုင်လကုန်အထိဖြစ်ပွားခဲ့တဲ့ရေမတော်တဆမှုတွေကြောင့်လူပေါင်း 16,438 ဦးထိခိုက်ဒဏ်ရာရရှိခဲ့တယ်လို့လည်းသိရပါတယ်။လာလိုက်ဖြစ်ပွားခဲ့တဲ့ရေမတော်တဆမှုတွေမှာဇန်နဝါရီလအတွင်းရေမတော်တဆမှု 1,565 မှုဖြစ်ပွားခဲ့ပြီးလူ462ဦးသေဆုံးက 2,321 ဦးဒဏ်ရာရရှိခဲ့တယ်လို့သိရပြီးဖေဖော်ဝါရီလမှာရေမတော်တဆမှု 1,453 မှုဖြစ်ပွားခဲ့ကလူ409ဦးသေဆုံးပြီး 2,234 ဦးဒဏ်ရာရရှိခဲ့ကြောင်းမလမှာတော့အမှုပေါင်း 1,582 မှုဖြစ်ပွားခဲ့ပြီးလူ942ဦးသေဆုံးက2,543 ဦးဒဏ်ရာရရှိခဲ့ကြောင်းအေဘီလာမှာတော့အမှုပေါင်း1,995 မှုဖြစ်ပွားခဲ့ပြီး952ဦးသေဆုံးက3,343 ဦးဒဏ်ရာရရှိခဲ့ကြောင်းမေလာမှာအမှုပေါင်း1,540 မှုဖြစ်ပွားခဲ့ပြီး455ဦးသေဆုံးက2,303ဦးဒဏ်ရာရရှိခဲ့ကြောင်းဇွန်လမှာအမှုပေါင်း1,331 မှုဖြစ်ပွားခဲ့ပြီး396ဦးသေဆုံးက1,859ဦးဒဏ်ရာရရှိခဲ့ကြောင်းဇူလိုင်လမှာတော့အမှုပေါင်း1,269 မှုဖြစ်ပွားခဲ့ပြီး358ဦးသေဆုံးက1,834ဦးဒဏ်ရာရရှိခဲ့တယ်လို့လည်းသိရပါဗျ။အဲ့ဒီမြန်မာနိုင်ငံတော်လုံးမှာ2018ခုနှစ်ဇန်နဝါရီလကနေဇူလိုင်လကုန်အထိဖြစ်ပွားခဲ့တဲ့ရေမတော်တဆမှုတွေမှာတရက်ကိုဖြန့်မြရေမတော်တဆမှုပေါင်း50ခန့်ဖြန့်မြတည်ဆုံးသူ15ဦးခန့်နဲ့ဖြန့်မြထရန်ရရှိသူ88ဦးခန့်ရှိနေတာလည်းဖြစ်ပါတယ်။ဒါ့အပြင်2018ခုနှစ်ဇန်နဝါရီလကနေဇူလိုင်လကုန်အထိဖြစ်ပွားခဲ့တဲ့ရေမတော်တဆမှုတွေကြောင့်ပျက်စီးဆုံးရှုံးမှုမှာလည်းစက်တန်းပေါင်း400ခန့်ရှိတယ်လို့လည်းမြန်မာနိုင်ငံရင်ထင်းရဲတပ်ဖွဲ့ကနေစုံစမ်းသိရှိရပါတယ်။